မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဦးဆုံးဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဘုရားသခင်ပြင်ဆင်တော်မူသောလက်နက်ဆောင်ဆိုတဲ့ကောင်းစဉ်နဲ့ဧဖက်အခန်းကြီး6အငယ်10ကနေ18ကိုဆင်ခြင်သွားခြင်းပါတယ်အငယ်17မှာမနဤပရိယေရုကိုစီတားနိုင်မည်အကြောင်းဘုရားသခင်ပြင်ဆင်တော်မူသောလက်နက်ဆောင်ကိုဝတ်ဆောင်ကြလောဘုရားသခင်ပြင်ဆင်တော်မူတဲ့လက်နက်ဆောင်ဆိုတာကဘာတွေဖြစ်မလဲအခုဒီဧဖက်အခန်းကြီး6အငယ်10ကနေ18မှာဘုရားသခင်ကယုံကြည်သူတွေကိုပြင်ဆင်ပေးထားတဲ့လက်နက်ဆောင်6ခုကိုဖော်ပြထားပါတယ်စာဒမနနဲ့သူရဲ့နောက်လိုက်အုပ်စုတွေဟာကျွန်တော်တို့ရဲ့လူအားနည်းချက်တွေကိုအခြေပြုပြီးတော့မှတိုက်ခိုက်ဖျက်ဆီးတတ်ပါတယ်။စာဒမနနဲ့သူရဲ့နောက်လိုက်အုပ်စုကိုယုံကြည်သူတွေအနေနဲ့ပြန်လဲတိုက်ခိုက်ဖို့အတွက်ကျွန်တော်တို့ယုံကြည်သူတွေဝိညာဉ်ရအကူအညီလိုအပ်ပါတယ်။ဘုရားခင်ကကျွန်တော်တို့ကိုကိုကိုကာကွယ်ဖို့အတွက်စာဒမနနဲ့သူရဲ့နောက်လိုက်အုပ်စုကိုပြန်တိုက်ဖို့အတွက်ဘုရားခင်ကလက်နက်စုံကိုပြင်ဆင်ပေးထားတယ်ဒီလက်နက်စုံတွေအပြင်ဝိညာဉ်ရတိုက်ပွဲမှာစာတမန်နဲ့သူ့ရဲ့နောက်လိုက်အုပ်စုကိုအနိုင်ယူအောင်ပွဲခံသွားဖို့ဖြစ်တယ်။ဒီလက်နက်စုံတွေကဘာတွေလဲဆိုရင်တစ္ဆာလို့ဖော်ပြထားတဲ့တမန်တရားနဲ့ဆိုင်တဲ့ကပန်းတနည်းအားဖြင့်ကပတ်ဖြောင့်မတ်ခြင်းယင်အုပ်တစားညင်သက်ခြင်းဧဝံဂေလိတရားဖဏတ်နဲ့ယုံကြည်ခြင်းဒိုင်းလွာကေတင်ခြင်းတန်ခမောင်းနဲ့ဝိညာဉ်တော်ရဲ့ဓာတ်တွေပဲဖြစ်တယ်ဘုရားသခင်ကယုံကြည်သူသူသားသမီးတွေကိုခိုင်ခန့်တဲ့ကာကွယ်မှုတွေနဲ့ကျွန်တော်ရဲ့ဝိညာဉ်ရတိုက်ပွဲတွေမှာအဆုံးသတ်အောင်ပွဲခံနိုင်မှုကိုအခုအညီပေးဖို့အတွက်ဒီလက်နက်စုံတွေကိုပြင်ဆင်ပေးထားသလိုအငယ်18ကိုကြည့်မယ်ဆိုရင်လည်းဆုတောင်းခြင်းလက်နက်ကိုလည်းပေးထားပါသေးတယ်။ဒီလက်နက်စုံတစ်ခုစီတိုင်းဟာကျွန်တော်ယုံကြည်သူတွေအသက်တာအတွက်မရှိမဖြစ်လိုအပ်ပြီးတော့ဒီလက်နက်စုံဝတ်ဆင်နည်းနဲ့ထိရောက်စွာအသုံးပြုဖို့အတွက်နှုတ်ကပတ်တော်တမန်ကျမ်းစာကကျွန်တော်တို့ကိုဖော်ပြထားပြပါတယ်နှုတ်ကပတ်တော်ကကျွန်တော်တို့ယုံကြည်သူတွေရဲ့ရံပက်ဖြစ်တဲ့စာတမဏတ်ကကျွန်တော်တို့ကိုဖျက်ဆီးဖို့အတွက်အမြဲပဲချောင်းမြောင်းနေတဲ့အကြောင်းကိုရှင်ပေသူဩဝါဒစာပထမဆောင်အခန်းကြီး9အငယ်10မှာဖော်ပြထားပါတယ်ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9အငယ်17ကိုကြည့်မယ်ဆိုရင်လည်းရှင်ပေါလုကဘာပြောထားသလဲဆိုရင်စာတန်ကကျွန်တော်တို့ကိုနိုင်မယ်ဆိုတာကိုစိုးရိမ်စရာရှိတဲ့အကြောင်းကိုသတိပေးထားပါတယ်သူရဲ့အကျဉ်းစီတွေကိုလည်းကျွန်တော်တို့သိထားရတယ်လို့ဆိုပါတယ်။ရှင်ဘောလုကဒီဧဖက်အခန်းကြီး6အငယ်10ကနေ18မှာဘုရားသခင်ရဲ့လက်နက်စုံအကြောင်းကိုပြောထားတဲ့အခါမှာသူဟာထောင်ထဲမှာနေနေရတဲ့အချိန်ဖြစ်တယ်။အဲ့ဒီအချိန်မှာသူမြင်နေကြယောမစစ်သားတွေရဲ့ဝတ်စုံနဲ့ခိုင်းနိုင်နိုင်ရှင်ပြီးတော့ဥပမာပေးဖော်ပြခဲ့တာဖြစ်တယ်။ကျွန်တော်ဓမ္မဟောင်းမှာပြန်ပြီးတော့ကြည့်မယ်ဆိုရင်ဟေရှာယအခန်းကြီး59အငယ်19မှာလည်းပဲဟေရှာယကဖြတ်မှတ်ခြင်းတရားဆိုတဲ့ယင်ချက်ကိုဝတ်ဆင်ပြီးတော့မှကဲတင်ခြင်းတန်ခမောင်းလုံးကိုစောင်းတော်မူတယ်။အပြစ်ပေးခြင်းအဝတ်ကိုရောစိတ်အားကြီးခြင်းဝတ်လုံကိုရောယူတင်ဝတ်ဆောင်တော်မူတယ်လို့ဘုရားသခင်နဲ့ပတ်သက်တဲ့အကြောင်းကိုဖော်ပြထားတယ်လို့ရှင်ဘောလုကဖော်ပြနေခြင်းပဲဖြစ်တယ်။ဒါကြောင့်ရှင်ဘောလုကဘုရားသခင်အားဖြင့်တကူတော်အရှင်အားဖြင့်ခိုင်ခံ့ခြင်းရှိဖို့ဆုခဲ့ခြင်းပဲဖြစ်တယ်။စာတမန်နဲ့ပတ်သက်ပြီးတော့မှသူ့ရဲ့တကူနဲ့ကျွန်တော်တို့စာတမန်နဲ့သူ့ရဲ့နောက်လိုက်အုပ်စုကိုမျက်မြင်မြင်တွေ့လို့မရပေမဲ့လေကျွန်တော်တို့စိတ်ပြတ်ကြောက်ရွံ့နေစရာမလိုပါဘူးဒီတိုက်ပွဲမှာကျွန်တော်တို့တယောက်တည်းမဟုတ်ဘဲနဲ့ကျွန်တော်တို့ဟာလက်နက်စုံကိုဝတ်ဆင်ပြီးတော့မှကျွန်တော်တို့နဲ့အတူရှိနေတဲ့စัจ java လာတစ်ခုလုံးကိုဖန်ဆင်းတဲ့အရှင်ဘုရားသခင်ရဲ့တကူးဆွမ်းအားတွေနဲ့အတူတိုက်ပွဲကိုတိုက်ရတာဖြစ်တယ်ဘုရားသခင်နဲ့အတူတိုက်ပွဲဝင်ဖို့အတွက်ဘုရားသခင်ပြင်ဆင်တဲ့လက်နက်စုံကိုတော့ကျွန်တော်တို့ဝတ်ဆင်ပြီးတော့မှတိုက်ပွဲဝင်ရမှာဖြစ်တယ်ဒါကစာတမန်နဲ့ရဲ့လက်ပြားချင်းကိုခံနိုင်ရရှိစေဖို့အတွက်ဘုရားသခင်ရဲ့လက်နက်စုံကိုဝတ်ရတာဖြစ်တယ်။ဒါကပြည့်ပြည့်စုံတဲ့ကာကွယ်ရေးပြူဟာလည်းဖြစ်ပြီးတော့ဘုရားသခင်ပေးထားတဲ့လက်နက်စုံကိုကျွန်တော်တို့အာယုံဆိုင်သတိပြုပြီးတော့မှဝတ်ဆင်တိုက်ပွဲဝင်သွားရမှာဖြစ်တယ်။ကျွန်တော်တို့ဘုရားသခင်ပြင်ဆင်ပေးထားတဲ့အတိုင်းပြုမယ်ဆိုရင်အောင်ကိုအောင်နိုင်မှာဖြစ်တယ်။ကျွန်တော်တို့ဝိညာဉ်တိုက်ပွဲကတော့နေ့စဉ်နဲ့အမျှရှိနေတယ်ဆိုတာကိုတော့ကျွန်တော်တို့သတိထားရမှာဖြစ်တယ်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ဟာအသွေးအသားရှိတဲ့ယန္တူတွေနဲ့တိုက်နေရတာမဟုတ်ဘဲနဲ့အထွတ်အမြတ်အာဏာတကူတွေနဲ့လောကီအမောင်ထဲမှာဝိညာဉ်အမြင်ကန်းနေတဲ့လောကမင်းတွေနဲ့လောကီမင်းတွေနဲ့သူတို့ရဲ့နောက်ွယ်မှာထိန်းချုပ်ထားတဲ့မိုးကောင်းကင်မှာနေတဲ့နှဆိုးတွေနဲ့ဆိုင်ပြိုင်တိုက်လံနေရတာဖြစ်တယ်။တမန်တော်ယောဟန်ကသူ့ရဲ့ယူပါယုံမှာနောက်ဆုံးသောကာလ
စာတန်နဲ့တိုက်ရတဲ့စစ်ပွဲအကြောင်းကိုဗျာဒိတ်ကျမ်းအခန်းကြီး7အငယ်9နဲ့9မှာဖော်ပြထားပါတယ်။အဲ့ဒီအထက်မှာကောင်းကင်မှာစစ်ဖြစ်တဲ့မိခိလာနဲ့သူ့ရဲ့ကောင်းကင်တမန်တွေကနဂါးဆိုတဲ့စာတန်နဲ့စစ်တိုက်ကြတယ်။စာတန်နဲ့သူ့ရဲ့နောက်လိုက်တွေကစစ်တိုက်လို့မနိုင်ကြဘူး။ကောင်းကင်မှာသူတို့နေစရာမရှိတော့ဘဲနဲ့ဒီလောကတစ်ခုလုံးကိုခက်အဆက်ဆက်လှည့်ပြားခဲ့တဲ့စာတန်နဲ့သူ့ရဲ့နောက်လိုက်တွေကိုမြေကြီးပေါ်ကိုချလိုက်တဲ့အကြောင်းကိုဖော်ပြထားပါတယ်။အခုအချိန်မှလည်းပဲဒီအရာတွေအားလုံးဟာဝိညာဉ်ရလောကရဲ့နောက်ွယ်မှာဖြစ်ပျက်လျက်ရှိနေပါတယ်။ဒါပေမဲ့ဓာတ်တွေကရုပ်လောကအပေါ်မှာကြီးမားတဲ့ဩဇာလွှမ်းမိုးမှုရှိနေပါတယ်။ကျွန်တော်တို့လူတွေအနေနဲ့စာတန်နဲ့နှက်ဆိုးတွေကိုမမြင်နိုင်ဘဲနဲ့သူတို့ဟာဖုံးကွယ်မှုအမျိုးမျိုးထဲမှာအရှင်သခင်အနေနဲ့လောလောဆယ်ရှိနေကြပါတယ်။လူအနေနဲ့သူတို့ရှိနေတာကိုမသိဘဲနဲ့လူတွေကိုလွှမ်းမိုးလဲပြားပြုံးမှမာယွင်းတဲ့အတွေးအမြင်တွေကိုနောက်ွယ်ကနေသူတို့ကလှုပ်ဆော်ပေးနေပါတယ်။ဒါကြောင့်ကျွန်တော်တို့ယုံကြည်သူတွေဆိုးရုပ်တဲ့နေ့တွေမှာခံနိုင်ရရှိဖို့အမှုခတ်သိမ်းတို့ကိုအောင်နိုင်ပြီးတော့မှယက်တီသွားနိုင်ဖို့ဘုရားသခင်ပြင်ဆင်တဲ့လက်နက်စုံကိုဆောင်ယူဝစ်ဆင်ရမှာဖြစ်တယ်။ယက်တီဖို့ဆိုတာကဘုရားသခင်အုပ်ဆိုးတဲ့နေမြေကိုလက်မလျှော့နောက်မဆုတ်သွားစေဘဲနဲ့စိတ်နှလုံးကဘုရားသခင်ပြင်ဆင်ပေးထားတဲ့လက်နက်စုံအားဖြင့်ခိုင်ခန့်နေဖို့ပဲဖြစ်တယ်။ဆိုတော့ကျမ်းနာစင်ချင်ခဲ့တဲ့သူတိုင်းဘုရားသခင်ပြင်ဆင်တဲ့လက်နက်ဆုံအားဖြင့်အခုလိုနောက်ဆုံးသောကာလမှာခိုင်ခန့်စွာဘုရားသခင်နဲ့အတူယက်တီပြီးတော့စာတမန်နဲ့သူ့ရဲ့နောက်လိုက်အုပ်စုကိုအောင်မြင်စွာအမြင့်ဖြုတ်တွန်းလှန်အနိုင်ယူသွားနိုင်ဖို့ဘုရားသခင်ကအသက်တပံကောင်းချီးပေးပါစေ။အာမင်ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော်အပ်ပါသည်